Abhisa Binsa Dhamma Upeka Tambusin Gata Upadaya Tamho Danti Abhisa Tani Doga Binsa Dhamma Ngapa Gunto Diadodi Upeka Tambusin Gata Upeka Tambusin Diai Upadaya Pipola Jenha Tamho Danti Pija Lego I Upeka Tambusin Dia Pipola Zidate Jong Ngamyoshide No? Parile Tata Misa Dada Dinkhara Misa Dada Tata Dinkhara Kilayana Bogala Brihosana Tata Dinkhara Misa Dada Bogala Devana Dadra Dimodada Ngaje No? Tata Misa Dada Tadavado Abowe Ele Elana Didos Siddhaboda Shidu I Apidilagao Wata Davaro Abone Lili Shuddha Do Siddha Shidu I Apidilagao Dinkhara Misa Dada Dinkhara Do Abowe Elela Naitido Daboshi Do I Apidilagao Wat Dinkhara Diado Abone Lilu Shuddha Do Siddha Shidu I Apidilagao Tata Dinkhara Kilayana Bogala Brihosana Ada Tata Wat Dinkhara Dogo Memo Tato Bogo Shongjin Shidu I Apidilagao Tata Dinkhara Misa Dada Bogala Devanada Tata Wat Dinkhara Do Abowe Ele Naitido Siddhaboda Shido Bogo Miwajin Shidu I Apidilagao Tata Dimodada Wata Dawa Dinkhara Dogo Lilu Shuddha Do Bogo Miwashikajin Shidu I Apidilagao Tata Dimodada To Upeka Tambusin Pipola Jenha Soso Myamyata Wendo Siddha Shidu I Apidilagao Iti Ime Binsa Dhamma Ingaba Gunto Diadodi Upeka Tambusin Gata Upeka Tambusin Diai Upadaya Pipola Jenha Tamho Danti Pija Lego I Upeka Tambusin Dia Pipola Zidate Ajong Ngaje Nidam Pyotare No? Number Diga Tata Misa Dada Tadawari Abone Ale Alama Siddha Shide Bogo Piam Lilu Shuddha Siddha Shide Bogo Piam Tadawari Abone Ale Allah Siddha Lilu Shuddha Sraga Belu Hale Dichaga O Daniyaga Byoga Delu Tadawari Go Guyuma Side Siddha Myo Mahohu Ye Maside Bonsanle Mahohu a Pamalochen at Sita Mule Mahohu Kayu Masachen at Sita a Ye Maside Sita a Pamalochen at Sita This Italy Agudu Diava Nova Doda Moha Mamana Rieswa in your Chibo needed Sini Sita Pit No Goody Ubakasragara Gudole Pinene Agudule Pinheng. Though Dinia Magara Ubeka Tambusingo, a cheat detare at the Gudo Sisipa, no? Hira Diniaman, Dravari Abone Sego, a lela Tanhane, Swan in Sraga, Beluha Lesro, Tata Dwihagari, he Dada, Misa Dada, and the Mota Bedi Tata Dongaba, the Bus, a John Diado, Dwihagari, he Namyodo, a Chiado, Dada, Misa Dada, and Dadavaro Abone. Allah Siddha Shide Bogo a pig go the Mota Bedi Pisi Tata Misa Dada Allah Siddha Shimugo the Mota Bedi Pisi Nai Trawari Aboma Allah Siddha Naimbo Adra Pibozi named a Chia Namyoshi No Namyoga Pari Lesero Adano Gamina Agandawa Adano Gamina Gamedadi Edobi Adano Gamina Agandawa Adano Gamina Gamedadi Don't Gangila Yadi Eon Gama Dagada Bisa Wakani Nasa Baramata Do Dado Yewanati Don't Gangila Yadi Eon Dada Bisa Wakani Nasa Achia Namyo Achia Namyoga Number Digabale Don't the Adano Gamina Mimi a Ganswan Hong Jong Agandawa E Logado Yoshi Ladi Pive Adanawa Mimi a Ganswan Hong Jong Dalhe Adanawa Mimi Belhian Gamina Ganswan Hong Jong Kame the Damanon Logado Doya Villadan John Joseph Brisa the Muba the Vodia
ရှုထားပြီးဖြစ်တဲ့ယောဂီများကတော့ဒီစကားလေးကြားလိုက်တာနဲ့လွယ်လွယ်လေးနားလည်သွားတယ်နော်မိမိပြုစုပြောထောင်ခဲ့တဲ့အတိတ်ကကံတရားရှိတယ်ထိုကံမှာအဝိဇ္ဇာတဏှာဥပါဒံသင်္ခါရကံนี่ဆံရန်ထားတယ်နော်ဒီတော့ဒီကံမှာအဝိဇ္ဇာတဏှာဥပါဒံသင်္ခါရကံဆံရန်ထားတဲ့အပိုင်းမှာတုံးနဲ့တို့အဝိဇ္ဇာတဏှာဥပါဒံသင်္ခါရဆိုတဲ့အမည်တွေတူပေမဲ့လို့အဝိဇ္ဇာချင်းမတူကြဘူးတဏှာချင်းမတူကြဘူးဥပါဒံချင်းလည်းမတူကြဘူးသင်္ခါရချင်းလည်းမတူကြဘူးအမည်တော့တူတယ်ဒီတော့ယောက်ျားမိန်းမပုဂ္ဂိုလ်တ attva လူနာမြမဆိုတာပရမတ္ထသစ္စာနယ်ဘက်ကလှမ်းကြည့်လိုက်တော့မရှိဘူးယောက်ျားအမည်ခံနေတဲ့ဒီခန္ဓာအိမ်မိန်းမအမည်ခံနေတဲ့ဒီခန္ဓာအိမ်ကိုဖမ်းပြီးဓာတ်လေးပါစိုက်လိုက်နှံ့ရင်ကလပ်အမှုန်တွေအလုံးဖြစ်သွားနော်အစင်းစင်ပေါ့နော်အစင်းစင်စိုက်နိုင်လို့ရှင်းရင်တော့ကလပ်အမှုန်လေးတွေဖြစ်တော့ဒီအမှုန်လေးတွေကိုဓာတ်ခွဲလိုက်တဲ့အခါမှာတမှုန်တစ်မှုန်မှာပထဝီအာဘောတေဇောဝါယောအစင်အနတ်ယတာဩဇာစသည်ဖြင့်တချို့သဘောတရား၈ခုတချို့သဘောတရား၉ခုတချို့သဘောတရား၁၀ခုစသည်ရှိသဘောတရား၈ခု၉ခု၁၀ခုစသည်ပေါင်းစုတိဆောက်လိုက်ပါမှကလပ်အမှုန်လေးတွေဖြစ်တယ်ဒီကလပ်အမှုန်လေးတွေကိုပေါင်းစုတိဆောက်လိုက်ပါမှသံမင်မွေးခြင်းခြေသက်လက်သက်သွားရဲစသည်ဖြင့်32ခုထာတာအစုပုံရှိတယ်တို့32ခုထာတာအစုဘုံတွေကိုအတိတ်ကကံစီမံသည့်အတိုင်းအချို့တကျတက်ဆင်လိုက်ပါမှယောက်ျားမိန်းမပုဂ္ဂိုလ်တ attva ဆိုတာကပေါ်လာတယ်ဒါကယုတ်ပိုင်းနာမ်ပိုင်းမှာဆိုလို့ရှိရင်လည်းထိုနည်း၎င်းပဲစိတ်စရိတ်တို့မြည်သည်ဝိထိလို့ခေါ်တဲ့နိယာမလမ်းကြောင်းအတိုင်းဖြစ်နေတော့ဝိတိစိတ်တဲ့ခဏတစ်ခုတစ်ခုအတွင်းမှာစိတ်စရိတ်တွေကအနည်းဆုံး၈လုံးပေါ့နော်အများဆုံးဆိုလို့ရှိရင်လည်း34 35အထိထိုက်တယ်လို့ဖြစ်ပါတယ်အဲဒီလိုရှင်တွဲပြီးဖြစ်ပေါ်သွားတဲ့စိတ်စရိတ်တွေအဲဒီယုတ်တရားတွေအဲဒီနံတရားတွေထဲမှာငါသူတို့ဘယောက်ျားမိန်းမပုဂ္ဂိုလ်တ attva ဆိုတာကိုလိုက်ပြီးရှာဖွေကြည့်လူနာပြမဆိုတာကိုရှာဖွေကြည့်တော့ရှာဖွေလို့မတွေ့ဘူးဘာကြောင့်လဲဒီယုတ်တို့မြည်ဒီမှာသဘောလေးတက်တက်ပဲနံတို့မြည်ဒီမှာလည်းသဘောလေးတက်တက်ထိုသဘောတရားတွေဒီမဖြစ်ခင်ကမရှိခြင်းဖြစ်ပြီးတော့လည်းမရှိခြင်းနှစ်ခုဤအလဲကောင်းမှသာလျှင်ယာယီအခိုက်တအဖြစ်ဖြစ်ပေါ်နေတဲ့ဓမ္မသဘာဝယာယီကဘလောက်ယာယီလဲလို့မေးရင်တော့နံလောကကြည့်လိုက်တော့တစ်စက္ကန့်ကိုအကျဉ်းကလေးတသိန်းခန့်ပုံရင်တပုံခန့်လောက်သာတက်တန်းရှိတဲ့ယာယီယုတ်လောကကိုကြည့်လိုက်တော့တစ်စက္ကန့်ကိုအကျဉ်းကလေး9000ခန့်လောက်ပုံရင်တပုံခန့်လောက်သာတက်တန်းရှိလိမ့်မယ်ယာယီအဲ့ဒီယာယီအခိုက်တအဖြစ်သာပေါ်လာတဲ့ဓမ္မသဘာဝဖြစ်တယ်အဲ့ဒီဓမ္မသဘာဝလေးတွေကိုဓမ္မသဘာဝမှန်အတိုင်းမသိပဲယောက်ျားမိန်းမပုဂ္ဂိုလ်တ attva လူနာမြမစသည်ဖြင့်သိတယ်နော်ဒါနပြုနိုင်တဲ့စွမ်းအားရှိတဲ့နော်သီလစောင့်တည်နိုင်တဲ့စွမ်းအားရှိတဲ့ဘာဝနာကျင့်ကြံကြုတ်ကိုပွားများအထောက်နိုင်တဲ့စွမ်းအားရှိတဲ့အမျိုးကောင်းသားဖြစ်ရပါလို့ဤအမျိုးကောင်းသမီးဖြစ်ရပါလို့ဤဆုတောင်းတယ်ပန်းစင်ပြီးအစရှိတဲ့လူဝေဒါနဝတ္ထုတစ်ခုခုပြုပြီးတော့ဆုတောင်းတယ်ဆိုကြစို့နော်ဝိနကပရမတ္ထသစ္စာနဲ့ကပြောတော့လှမ်းပြီးပြောလိုက်တော့ဒါနပြုနိုင်တဲ့သီလစောင့်တည်နိုင်တဲ့ဘာဝနာပွားများအထောက်နိုင်တဲ့အမျိုးကောင်းသားအမျိုးကောင်းသမီးဆိုတာရှိသလားမရှိဘူးဒါနသီလဘာဝနာတွေကိုစနစ်တကျကျင့်ကြံကြုတ်ကိုပွားများအထောက်နိုင်တဲ့အမျိုးကောင်းသားအမျိုးကောင်းသမီးလို့အတိမှားနေတဲ့သဘောကအဝိဇ္ဇာတို့အမျိုးကောင်းသားဘဝသို့မဟုတ်တို့အမျိုးကောင်းသမီးဘဝကိုလှမ်းပြီးတွေ့တတ်မဲ့တဲ့သဘောလေးကတဏှာစိတ်ကပ်ပြီးဆွဲနေတဲ့သဘောကဥပါဒအဲဒီအဝိဇ္ဇာတဏှာဥပါဒခြံရံပြီးတော့ဘုရားရှင်အပန်းစီမီလှူတယ်ဆိုကြစို့နော်ပန်းစီမီလှူနေတဲ့ကုသိုလ်စေတနာအုပ်စုဖြစ်တယ်သင်္ခါရနော်အဲ့ဒီသင်္ခါရတရားတွေကချုပ်ပြတ်သွားတဲ့အခါယုံနာအစဉ်မှာနောက်တစ်ချိန်အကျိုးကိုပြိနှိမ့်တဲ့စွမ်းအင်ကမ္မတတ္တိလေးမြုပ်နှံပြီးမှချုပ်ပြတ်သွားတယ်အဲ့ဒီစွမ်းအင်ကမ္မတတ္တိလေးကကံပေါင်းလိုက်တော့အဝိဇ္ဇာတဏှာဥပါဒံသင်္ခါရကံအကြောင်း၅ခုပေါ့နာမည်တော့တူတယ်နော်နောက်တစ်ခုထပ်ပြောဦးမယ်ဒီနေ့အလှူရှင်တွေနော်နှစ်ဖန်သူတို့ကဓမ္မပေါစွမ်းလှူမယ်တဲ့ကဲကောင်းပြီနော်ဘာစုတောင်းကြလဲဘုန်းကြီးလူတဲ့လူဖြစ်လေလူတော်လူကောင်းနတ်ဖြစ်လေနတ်ကောင်းနတ်မြတ်ဖြစ်ခြင်းလေဆိုကြပါစို့နမူနာနော်လူတော်လူကောင်းနတ်ကောင်းနတ်မြတ်ဆိုတာကပရမတ္ထသစ္စာနဲ့မှရှိသလားမရှိဘူးလူတော်လူကောင်းနတ်ကောင်းနတ်မြတ်လို့အတိမှားနေတဲ့သဘောကအဝိဇ္ဇာတို့လူတော်လူကောင်းနတ်ကောင်းနတ်မြတ်ဘဝကိုတွေ့တတ်မှတ်နေတဲ့သဘောလေးကတဏှာစိတ်ကပ်ပြီးဆွဲနေတဲ့သဘောကဥပါဒဒီအဝိဇ္ဇာတဏှာဥပါဒံခြံရံပြီးတော့
ဘုရားမိုးရှိတဲ့သံဃာတော်တွေနဲ့ကရှင်ယောဂီလူယောဂီပရိသတ်အပေါင်းတော်ကောင်းတို့အဆုံးခဲ့ပဲပေါ်စဉ်ချိုးချင်းရတာအဖျားဖျားတွေကိုဆက်ကကျိုးမလှူဒန်းတယ်ဘာတွေဖြစ်လဲသင်္ခါရကုသိုလ်စေတနာအုပ်စုဖြစ်သွားတယ်ထိုကုသိုလ်စေတနာအုပ်စုတွေကအနိစ္စတရားဖြစ်တယ်ဖြစ်ပြီးတဲ့နဲ့ပြတ်သွားမယ်ပြတ်သွားပြီမဲ့လို့ဝိဘက်အပြာကတတရားတွေလို့ယုံနာအစဉ်မှာနောက်တစ်ချိန်ကိုအကျိုးပိနေတဲ့စွန့်အင်ကမ္မတတ္တိလေးမမြုပ်နှံဘဲနဲ့ချုပ်ပြတ်သွားပြီတော့မဟုတ်ဘူးနောက်တစ်ချိန်အခါအခွင့်သိရင်မိမိတို့မျှော်လင့်တောင့်တနေတဲ့လူတော်လူကောင်းနတ်ကောင်းနတ်မြတ်ဘဝကိုရစေနိုင်တဲ့စွန့်အင်ကမ္မတတ္တိလေးယုံနာအစဉ်မှာမြုပ်နှံပြီးမှချုပ်ပြတ်သွားတယ်အဲ့ဒီစွန့်အင်ကမ္မတတ္တိလေးကကံပေါင်းလိုက်တော့အဝိဇ္ဇာတဏှာဥပါဒံသင်္ခါရကံခொနကအဝိဇ္ဇာတဏှာဥပါဒသင်္ခါရကံနဲ့အခုဒုတိယပြောတဲ့အဝိဇ္ဇာတဏှာဥပါဒသင်္ခါရကံနာမည်တော့တူတဲ့အချင်းရချင်းတူလားမတူဘူးအဝိဇ္ဇာချင်းလည်းမတူဘူးတဏှာချင်းလည်းမတူဘူးဥပါဒချင်းလည်းမတူဘူးသင်္ခါရချင်းလည်းမတူဘူးကံချင်းကလည်းမတူကြပြန်ဘူးမတူညီတဲ့အဝိဇ္ဇာတဏှာဥပါဒသင်္ခါရကံတွေကိုပြုစုပြောထောင်ထားတဲ့အတွက်အကျိုးပေးခြင်းကိုတူပါမလားမတူတော့ဘူးဒါကြောင့်သရဝရီဟာကံဆန်းကျဲတဲ့အတွက်သရဝရီဆန်းကျဲရတယ်ဒီကံဒီဘာကြောင့်ဆန်းကျဲရလဲလို့တဖန်ပြန်ဆန်းစစ်ကြည့်လိုက်တော့ဒီကံကိုခြံရံထားတဲ့အဝိဇ္ဇာတဏှာဥပါဒဏ်ကြီးဆန်းကျဲရင်ကံလည်းဆန်းကျဲသွားတယ်အဝိဇ္ဇာတဏှာဥပါဒဏ်ကြီးကလည်းဘာကြောင့်ဆန်းကျဲရတယ်လို့မေးတော့စိတ်ကဆန်းကျဲစိတ်ဆန်းကျဲတဲ့အတွက်အဝိဇ္ဇာတဏှာဥပါဒဏ်ကြီးဆန်းကျဲတဲ့သင်္ခါရကံကြီးဆန်းကျဲကြတယ်စိတ်ဆန်းကျဲတဲ့အတွက်အဝိဇ္ဇာတဏှာဥပါဒသင်္ခါရတို့ဆန်းကျဲသွားတော့အဝိဇ္ဇာတဏှာဥပါဒသင်္ခါရခြံရံထားတဲ့ဒီကံဟာလည်းဆန်းကျဲသွားရပြန်တယ်စိတ်နဲ့စိတ်ထားမတူညီတဲ့အတွက်ကံကိုပြုစုပြောထောင်စဉ်အချိန်အခါမှာစိတ်နဲ့စိတ်ထားချင်းမတူညီခဲ့တဲ့အတွက်ဒီကံကအကျိုးပေးတဲ့အခါမှာလည်းအကျိုးပေးခြင်းတူညီပါမလားမတူညီဘူးနော်ဒါကြောင့်ဦးဇင်းတို့ဒီနေရာမှာပြောနေတာကတွင်တင်သည်အတ္တနောမိမိဤကံမေနကံကြောင့်အာကန္တဝဤလူလောကသို့ရောက်ရှိလာသည်ဖြစ်၍အတ္တနောမိမိဤကံမေနကံကြောင့်သာလျှင်ကမိတ်တတိတမနလောကသို့သွားရပေလိမ့်မယ်ဒါကိုလှမ်းဆင်းနေရအတိတ်ကပြည့်စုံပြုထုံတဲ့ဝိဇ္ဇာတနာဥပါဒသင်္ခါရကံကြောင့်နော်ဒီဘဝမိမိကိုယ်ပိုင်ကံကြောင့်မိမိဒီဘဝရောက်ရှိလာတာသူကလည်းသူ့ကံကြောင့်ဒီဘဝကိုသူရောက်လာတာမိမိပြုတဲ့ကံကြောင့်သူဒီလူဘဝရောက်တာမဟုတ်ဘူးသူပြုတ်ထားတဲ့ကံကြောင့်လည်းမိမိကဒီလူဘဝရောက်ရှိလာတာမဟုတ်ဘူးကိုယ်ကံလေးနဲ့ကိုယ်လာကြတယ်လာပြီးတော့လည်းမိမိရဲ့ကံကြောင့်ပဲတမန်တော်လောကကိုသွားရအောင်မိမိပြုစုပြုတ်ထောင်နေတဲ့ကံချင်းကစွန့်အင်းချင်းမတူရင်နောက်တမန်တော်လောကမှာလည်းအကျိုးပေးခြင်းတူရမလားမတူဘူးသံဝေကရဖို့တချို့သိကောင်းတယ်နော်သန္တရာခိကလည်းတစ်ဖက်ကအဆုံးသတ်အောင်မလုပ်နိုင်သေးနေ့စဉ်ကလည်းကာယကံဝစီကံမနောကံတွေကပြုစုပြုတ်ထောင်နေကြတယ်ထိုပြုစုပြုတ်ထောင်နေတဲ့ကာယကံဝစီကံမနောကံဒီမှာတချို့ကလောဘတတ္တိခြံရံထားတယ်တချို့ကဒေါသတတ္တိခြံရံထားတယ်တချို့ကမောဟတတ္တိခြံရံထားတယ်တချို့ကအိတ်သားတွေခြံရံထားတယ်တချို့ကမစ္စရိယတွေခြံရံထားတယ်ခြံရံထားတဲ့စွန့်အင်တွေကမတူတော့ဒီကံမှာအကျိုးပေးခြင်းကလည်းမတူဘူးညကပြောခဲ့တဲ့ပုံစံအတိုင်းပေါ့နော်ဇောတိကတထေအလောင်းလျာတို့ကြတော့မိမိပြုတ်ထားတဲ့ကံမှာလူချမ်းသာနတ်ချမ်းသာလူစည်းစိမ်နတ်စည်းစိမ်ကိုတွေ့တတ်မဲ့တဲ့လောဘလေးခြံရံမထားဘူးလားခြံရံထားတယ်အဲ့ဒီဓာတ်ကလေးခြံရံပြီးတော့ကံဒီကိုပြုစုပြုတ်ထွန်လိုက်တဲ့အတွက်ဒီကံကအကျိုးပေးတဲ့အချိန်ကမှဒီလူချမ်းသာနတ်ချမ်းသာခေါ်တဲ့စည်းစိမ်တွေအပေါ်၌တွေ့တတ်မဲ့တဲ့လောဘဓာတ်တွေအကောင်းမလားဘူးလားအကောင်းလာတယ်လောဘခြံရံပြီးကံတခုပြုစုပြုတ်ထွန်ခဲ့ရင်ဒီကံကအကျိုးပေးတဲ့အချိန်ခါမှာလောဘကြီးတဲ့ပုဂ္ဂိုလ်ပဲဖြစ်တတ်တယ်ဒါတတိထားဖို့ဟုတ်တယ်မလားမန်ဝီကရဖို့ကောင်းပုံပါနော်ဒီစည်းစိမ်นี่ကိုလိုလားတောင့်တလို့ဒီသက်ရှိသမဲ့ကာမဝတ္ထုအစုစုကိုလိုလားတောင့်တတဲ့စိတ်ထားနဲ့ဒီကံကိုပြုစုပြုထောင်ထားခဲ့တာဖြစ်တော့ဒီကံကအကျိုးပေးတဲ့အခါဒီစည်းစိမ်ဥစ္စာသက်ရှိသမဲ့ကာမဝတ္ထုအစုစုတွေနဲ့ကခွာနိုင်သလားမခွာနိုင်ဘူးဒါကြောင့်လူလောကမှာတချို့ကြည်သားငမှုကဘလောက်ရက်အဲ့ငမှုအနံ့ကဒီဒကမာကြီးခွာနိုင်လားမခွာနိုင်ဘူးဒီဒကမာကြီးကဒီကောင်ကိုဘလောက်ပဲပဲဆက်ဆက်ဆဲနေဒီကောင်ကလည်းဒီဒကမာကြီးနဲ့ခွာနိုင်လားမခွာနိုင်ဘူးဟောဘာဖြစ်လို့လဲမခွဲနိုင်တဲ့ကံလေးတွေကိုပြုစုပြုထောင်ထားခဲ့ကြတယ်နော်
တို့နဲ့တို့ကောင်းမှုကုသိုလ်ပြုပြီဆိုရင်အတိတ်ဘဝကတော့မမြင်သေးလို့ထားပါတော့အခုပြစ္ဆုတ်ပန်မှန်တော်မှကောင်းမှုကုသိုလ်ပြုပြီဆိုရင်ဘာလုပ်ကြလဲရည်စက်ချရင်လည်းအတူတူမှဟုတ်တယ်မလားသီလဆောက်တည်လည်းအတူတူမှကောင်းမှုဒါနတစ်ခုခုပြုလည်းအတူတူမှအတူတူကောင်းမှုကုသိုလ်ပြုခြင်းနဲ့အတူတူရည်စက်ချခြင်းနဲ့ဆိုတဲ့ကဒီစိတ်ဓာတ်တွေဘာကိုရှင်တွဲနေလဲအတူတူဘဝတိုင်းမှာအတူတူတွေ့တက်မဲ့တဲ့စိတ်ဓာတ်လေးတွေခြံရံနေကြတယ်ခြံရံနေတော့ဒီကံတွေကအကျိုးပေးပြီဆိုလို့ရှိရင်ဘဝတိုင်းမှာတွေ့ကြကြုံကြဆုံကြပြီမဲ့လို့ခွဲနိုင်တဲ့စွမ်းအားတွေသိမရှိတော့မခွဲနိုင်တဲ့ဓာတ်တွေခြံရံပြီးတော့ဒီကံကိုပြုစုပြုထောင်ထားတယ်ဒါကလောဘဘက်ကတချို့ကြတော့ဒေါသတွေခြံရံပြီးတော့ဒီကံပြုစုပြုထောင်ထားပြန်တယ်ဒေါသခြံရံပြီးဒီကံကိုပြုစုပြုထောင်ထားရင်ဒီပုဂ္ဂိုလ်ကဒီကံကအကျိုးပေးတဲ့အခါဘာဖြစ်လဲဒေါသသိကြီးတယ်အလောကဘီလူတို့ကြည့်ပေါ့နော်ဒေါသတတ္တိကနည်းနည်းလေးထိလိုက်တာနဲ့မရဘူးသိပြင်းထန်တယ်အလားတူပဲဒေါသကြီးနေတဲ့ပုဂ္ဂိုလ်တိုင်းဒီကံကိုပြုစုပြုထောင်ခဲ့ခြင်းကဒေါသစရိုက်တွေခြံရံပြီးတော့ဒီကံကိုပြုစုပြုထောင်ထားတာတချို့တရားဝါတွေကြတော့မောဟတတ္တိခြံရံပြီးတော့ကံကိုပြုစုပြုထောင်ထားတယ်ဘယ်လိုမောဟလဲခုနကယောက်ျားမိန်းမပုဂ္ဂိုလ်သတ္တဝါလူနာမြမတကယ်ထင်ရှားရှိတယ်ဆိုတဲ့အတိမှန်နေတဲ့အဝိဇ္ဇာတွေကသိအင်းအားကောင်းတယ်အမှန်တရားတွေကိုတစ်ဖက်ကညွန်ကြားပြတ်တာပြီးမဲ့လို့ဒီအမှန်တရားကိုလက်ခံနိုင်တဲ့စွန့်အင်တွေကညွန်နေနေတယ်ညွန်နေနေတဲ့အခါကျတော့ဒီအဝိဇ္ဇာရှည်တန်းတင်ပြီးတော့တာကောင်းမှုကုသိုလ်တွေဘာညာရမဟုတ်သူများလောက်တော့လုံနေကြတာပဲအဲ့ဒီလိုပုဂ္ဂိုလ်တွေမှာမောဟကမြတ်သောအဖြစ်ခြံရံထားတော့ဒီကံကအကျိုးပေးပြီဆိုလို့ရှိရင်ထိုပုဂ္ဂိုလ်ဒီမောဟကြီးတဲ့ပုဂ္ဂိုလ်ဖြစ်တယ်အမှန်တရားကိုသူ့ကိုသူတော်ကောင်းတွေကအသိဉာဏ်ပေးပေမဲ့လို့လက်ခံနိုင်တဲ့စွမ်းအင်မရှိဘူးဒါကြောင့်တရားကြီးတွေမောင်ရီကရောက်ဖို့ကောင်းတယ်ဆိုတော့ဥစဉ်တာပြောတာသစ္စာလေးပါးနဲ့စတဲ့တရားစကားဟောလိုက်တယ်ဒီတရားစကားကိုခံယူနိုင်တဲ့စွမ်းအင်ဒီမောဟထူပြောနေတဲ့ပုဂ္ဂိုလ်ဘယ်လို့မှမရနိုင်ဒီမောဟထူပြောနေတဲ့ပုဂ္ဂိုလ်ဒီသစ္စာလေးပါးနဲ့စတဲ့တရားစကားကိုခံယူနိုင်တဲ့စွမ်းအားမရှိဘူးဘာဖြစ်လို့လဲအတိတ်ကဒီလူဘဝရောက်ကြောင်းကံကိုပြုစုပြောထောင်ခဲ့စဉ်အချိန်ခါကသူကမောဟဓာတ်တွေကသိချမ်းရထားတဲ့သိအကောင်းနေဒီကံမှာချမ်းထားတဲ့မောဟတွေကသိအကောင်းတော့ဒီကံကအကျိုးပေးတဲ့အချိန်ခါမှာဒီမောဟဓာတ်တွေကလာပြီးတော့အကိုကြီးအနေနဲ့ဖုံးလွှမ်းထားတယ်သစ္စာလေးပါးနဲ့စတဲ့တရားစကားကိုဟောကြားလိုက်တဲ့ဒီပြိုင်နေတဲ့သူကနားထဲမှာခံယူနိုင်တဲ့စွမ်းအားတွေမရှိတော့ဘူးခန္ဓာ၅ပါးအကြောင်းတစ်ခါတည်းဥစဉ်ဟောကြည့်ဟောလိုက်တဲ့အခါမှာတချို့ဝေဖန်တန်လေးတွေကဘယ်လိုထွက်လာလဲဘာခန္ဓာ၅ပါးလဲဟောဘာခန္ဓာ၅ပါးလဲဆိုတော့သူကခန္ဓာ၅ပါးအကြောင်းကိုဟောလိုက်တာကိုသူ့မှာခံယူနိုင်တဲ့စွမ်းအားကမရှိတော့ဘူးဆိုတဲ့သိရတယ်မရှိတော့ဘူးဆိုတော့သူ့မှာမောဟတတ္တိကတော်တော်လေးအကောင်းနေဒါကသူ့ရဲ့ကံကြောင့်သူကဒီဘဝလူလာဖြစ်တာကိုသူ့ရဲ့ကံစွမ်းအင်ကြောင့်ဒီဘဝကိုရောက်ရှိလာတော့သူ့ရဲ့စွမ်းအားလေးကဒီခံယူနိုင်တဲ့စွမ်းအားလေးသူ့မှာမပါဘူးမပါတဲ့အတွက်တချို့တရားဝါတွေဘုရားရှင်ကတွေ့တဲ့ကျုံနဲ့ဆုံးတဲ့အချိန်ခါမှာတရားမဟောတော့ဘာဖြစ်လို့လဲသစ္စာလေးပါးနဲ့စတဲ့တရားစကားဟောကြားပေးပေမဲ့လို့သူ့မှာခံယူနိုင်တဲ့စွမ်းအားတွေကမရှိတော့ဘူးစွမ်းအင်တွေကုန်နေပြီဆိုကြပါစို့အနည်းဆုံးဖြစ်တဲ့ပါဠိလေးကအစဉ်ပေါ့လောကမှာအခေါ်များနေတာကဘယ်လဲဆင်လားနော်သစ္စာလေးပါးနဲ့စတဲ့တရားစကားခံယူနိုင်တဲ့စွမ်းအားမရှိဘူးသူ့မှာဝေယဝိစ္စကုသိုလ်လောက်နဲ့ပဲကျင့်နိုင်ရမယ်ဘဝမျိုးဖြစ်နေဒီကုသိုလ်လောက်ပဲဘုရားရှင်ကလည်းပေးနိုင်တော့သစ္စာလေးပါးနဲ့စတဲ့တရားစကားကိုခံယူနိုင်တဲ့စွမ်းအားတွေမရှိတော့သစ္စာလေးပါးနဲ့စတဲ့မျိုးစေ့ကိုသူထူထောင်ပေးလို့ရမလားမရဘူးဘာဖြစ်လို့လဲရေပုံရအဖြစ်တိဋ္ဌံဘဝရောက်တဲ့သရဝတိဒီမောဟတသိပြီးတော့ထူပြောကြတယ်ငားတွေကြည့်ပေါ့ပိုက်ကွန်တစ်ခုမှမိပြီဆိုရင်လွတ်အောင်ယုံနိုင်တဲ့စွမ်းအားမရှိဘူးတချို့ကနည်းနည်းလေးတိတ်ပြီးတော့ညှိနေတာတဲ့တချို့တငါဒီများစမ်းပြီးတော့ဥစဉ်ကိုပြောဘူးတယ်နည်းနည်းလေးညှိနေတာကိုသူတို့ယုံနိုင်တဲ့အသိဉာဏ်သူတို့မှမရှိဘူးဒီနေရာဒီလိုသွားလို့ရှိရင်ဒီလိုဒုက္ခရောက်မယ်ဆိုတဲ့အသိဉာဏ်တိဋ္ဌံမှာတော်တော်အားနေနော်အဲ့ဒီလိုအားနေတဲ့တိဋ္ဌံဘဝတွေမှာအခြေခံထားတာကမောဟထူပြောမှုအခြေခံတယ်အဲ့ဒီလိုတိဋ္ဌံဘဝရောက်ရှိတာလဲဘယ်လိုအကြောင်းကြောင့်လဲမိမိပြုတ်ထားတဲ့ကံကြောင့်သာလဲဒီလိုဘဝမျိုးကိုရောက်ရှိတယ်ဒီနေ့တိဋ္ဌံတစ်ကောင်ဆိုကြဆိုတောင်ကြီးကရောက်ပဲနော်လွန်ခဲ့တဲ့ 3-4 ရက်လောက်ကဒီခွေးတစ်ကောင်ကိုတတိတော်ပြုတ်မိတယ်ခွေးကတုံတုံကြီးဖြစ်နေပြီ
don't if you be the child let the fagale, town in it, so eh, Masido. Do go my life with like the Danjatic Obama, the Jovala, Pop Yanida, Maduya. Belojan the yoga, Yashi Lager as Rala Kamalo, Mayao. Yojine check out any quick with the not Jename Bogo, when we see the Uzinganelli Gekaji. The Uma, Masijavu, do go Brelo say good bill. Good bill, good be that the Bogo debate that has Sijamasi. Good beijing is Satan Sijama, Sijame, Tinido, Quelondore. Quelondora, Aduba Chame Bogo Mesido, Poinga, Lodumarigo, Mida Yakamido, Dodama, Aduba Chabibo, New Jabilia. Wonderful. Any little poem you book. Mimi Yoshi dodging the Pelu Janja. The log of Jogi TV. Dana Deku, Gamugo, Deku. Beautiful, and Chinkama Dila Dihuda, Miboma, Kanyam Yeti Bido, Buget and Tana, Maho. Dila Dihuda, Miboma Yeti, Kanyam Buta, Dana, Mahoda, Abia. Moha Dedica, baby, to Johnny, Bayanya, Madibu, to me, Yolo, among Domon, Yoma, Madisu, Bones and Neck, Canny go to Buton Tar. To me, Ubozon, I'm not Davido, Ubozon like Have. Ubogara, Dujima, Shijima, Shim. To me, Bandulo go your to like there. To me, Simi Lulo go like your to like there. Nale, Daddy Nale, so in Ega, Duma Bama, Mabadwa. Dijare Madiladi who the Miboma Yadi Mugale, Masibo. Gojin Diladi Gale, Jesse Niviane. Gojin Dilaga, Jesse Bido. Diladi who the Miboma Yadimu, Masibe, Gamugudo, the cook, you like the Gamugudo, the Luchanda, Nachanda, brilliant, so are Masibo. The reason Bogato, Toto Moha, Tubjode, Bontana, Bombo, Kanangavagoda, a Jupiter, so are. See that the guy come good young people they go, no? The lady who the Mivoma hanging Mayadi name, the Gamu cannot kill that Saint account. The lady who the Mivoma Yadi name is in the Gamu, Pujava, Tagara, take a foot ten, no? Toto. She says Rojim Yagaro. Zigo Vido, Nabi, Dene, Bonza leader, look with her. Will look with her, Jizet Charo Mesrosino, she don't got a Baba people. Jizet Charo Mesino, okay? Nabadilla, can you saw this? Wonderful. Ludo Bini Huma. Jizet Charo Mesogama, Nabadilla, Saudi King. Why you are just Lesser? Diladi Hudo, Miboma Yadi, be beautiful, good on, need a Gamu Ganga, a Jubilee Yama, same nearness Rago to Popo. Dilo Dili, a Luciama Diladi Hudo, Miboma, no longer Mayadi, Namuta. Gulo Yeza Donja, and me a baby, a chain liver. Diladi Hudo, Miboma Yadi Bido, Gomagudo, Biwazi, Dimida Gruna, Shita Bido, Dila Saudi Kayana. The hero, at Lucian Baga, Diniama Dibo, they gone. Mimi Ludana, the good Budoman, so ye Luba Wotuli, Nejim, Nebizim, Yajim, Yavazi, Sinsen Jeje, the other Nilafi, Shafu Yashi, the Visi Wutuli, Potama, Josaya. Josavino, DBC would do Ludoman, so Lumen Nema, Sosa City Tabido, and Nezon Swanning, Navadilla Saudia. Navadilla Saudi Vido, Diladi Huda, Miboma Yadi Vido, Tunima Dana Pujiba. Saint Jared, Didana Utuli. Yerana don't Gangai, a jogo, the ghetto, Yoji needed. Kama Dagra, Damaditi, Yansidwa, Pubiro, Jilin, and Sita Cleaner, Sujiva, no? Didanaga. A job bigger in Mahapala, Gigi, Pompio, Yamade, a job bim. Todo. A Lugan Bogo Vega, Dilan she in a Bobby Count. No pedalo in a songwari. A Lugan Bogo Vega, Dila, Mashibu Veta. Mimi Vega, Dila she gave me, so you know, Diagado widow said the Gajo, Sinja Dwatting. The Eludanaga, Gigi, Pompio, a jogo Binanello Solure. Namona Tone Top Yadaragaro. What Dandra Mini and Tone Top Yatavare. What Dandra Mini got Semura Bisiago, a Lugan Pite, Bonari Lego, and Nimbi Luran Lady Aka, Bonari got Dila Messi, Bogori Pini. Tabime Semura Bisia, Dihuda, the other Nilafi, Shafu Yashi at the Luba Uto, Bisizugo, Dila Dihuda, Miboma Yadi Bido.
ကံကံရဲ့အကျိုးကိုသက်ဝင်ယုံကြည်နေတဲ့ကာမတက္ကရာတမ္မာဒိဋ္ဌိဉာဏ်ရှိသောရှိတဲ့တရားတရားဖြင့်ကြည်လင်တဲ့စိတ်ဓာတ်ဖြင့်လှူဒါန်းလိုက်တဲ့အခါဒီဒါနရဲ့စွန့်အင်သည်အစစ်အတန့်အမြင့်ဆုံးအကျိုးကိုမပေးနိုင်ဘူးလားလို့မေးတော့ပေးနိုင်တယ်ဘယ်လောက်အထိအစစ်မြင့်တဲ့အကျိုးလဲလို့မေးတော့သဗ္ဗညွတ်တဉာဏ်ဆိုတဲ့အကျိုးကိုရအောင်ဆောင်ရွက်ပေးနိုင်တယ်ဒီတဲ့မြင့်တဲ့အဆင့်ရှိအောင်မလားမရှိဘူးမိမိဘက်ကစင်ကြယ်ဖို့လိုတယ်အလားတူပဲနောက်ဆုံးပိတ်အနေနဲ့သတ်မှတ်ချက်ခံရတဲ့အလှူဒါနတစ်ခုကတော့မတော်သမီးတော်ဇာလီနဲ့ကနာစိန်တို့ကိုသူစကားပုံနာကိုစွန့်လွတ်လှူဒါန်းလိုက်တဲ့အလှူဒါနပဲဒီဒါနဒီပါရမီတွေမှာနောက်ဆုံးပိတ်ဒါနတစ်ခုဖြစ်သွားတယ်ပါရမီစုံကြီးတဲ့ပါရမီအင်အားပြည့်အပြည့်ဖြစ်သွားတဲ့ဒါနပဲနောက်ထပ်မဖြစ်လေသဗ္ဗညုတ္တညာရတော့မယ်အလှူခံဖြစ်တဲ့သုစကားပုံနာကိုလှမ်းမြော်ပြီးကြည့်လိုက်တော့သီလမရှိတဲ့ပုဂ္ဂိုလ်ပဲဒုသီလပုဂ္ဂိုလ်ပဲဒါပေမဲ့လို့အလှူပေးနေတဲ့ဝတ္တန္တရာမင်းကြီးပဲလှမ်းကြည့်လိုက်တော့လေသီလရှိတယ်တရားတော်နိလဖြင့်ရှားဖွေရရှိတဲ့လူဘဝတ္ထုပစ္စည်းစုကလည်းဖြစ်တယ်ကြည်လင်တဲ့စိတ်ထားကလည်းရှိတယ်ကံကံရဲ့အကျိုးကိုသက်ဝင်ယုံကြည်နေတဲ့ကာမတက္ကရာတမ္မာဒိဋ္ဌိဉာဏ်ကလည်းရှိသွားရှိထားတယ်ရှိသွားရှိပြီးတော့ယုံကြည်တဲ့သရတရားပြဋ္ဌာန်းနေဒီအင်္ဂါလေးချက်စုံညီနေတဲ့အတွက်ကြောင့်သူလှူနေတဲ့အလှူဒါနသည်သဗ္ဗညုတ္တဉာဏ်ဆိုတဲ့သူမျှော်လင့်တောင့်တနေတဲ့အကျိုးတစ်ခုမရနိုင်ဘူးလားရနိုင်သွားတယ်စုံညီသွားတယ်ပါရမီတွေစုံသွားတယ်နော်ဒါကြောင့်မိမိတို့ကအကျိုးတစ်ခုကိုပေါ့လိုလားတောင့်တတယ်ဆိုလို့ရှိရင်တော့မိမိတို့ဘက်ကအမှတ်တမဲ့ဒါနတစ်ခုမပြုတ်သင့်ဘူးပြုမယ်လို့ကြံစီစိတ်ကူးပြီဆိုရင်တော့ဒီလှူဘဝတ္ထုကိုစင်ကြယ်ဤမစင်ကြယ်နည်းနည်းလေးဆန်းကြည့်ဆန်းစစ်ကြည့်ပါမစင်ကြယ်တဲ့လူဘဝတ္ထုလှူလိုက်တော့ဘာဖြစ်လဲမစင်ကြယ်တဲ့အကျိုးတရားတွေနောက်တစ်ချိန်ရရှိနိုင်တယ်အရောရောအနှောနှောပေါ့နော်သီလတည်းဟူသောမြေပေါ်မှာယက်တည်ပါအ ਨੇ ဆုံးပမာဏအဖြစ်ဒါနလှူမဲ့နေ့မှာသီလတည်းဟူသောမြေပေါ်မှာခိုင်ခိုင်မြဲမြဲလေးယက်တည်ပါရည်စက်ချမှသီလဆောက်တည်တဲ့ပုံစံလေးတော့မဖြစ်စေနဲ့သီလတည်းဟူသောမြေပေါ်မှာယက်တည်ပြီးတဲ့အချိန်ကကြတော့မှကြည်လင်တဲ့စိတ်ထားဖြင့်လှူကြည့်ပါဒီဒါနဒီအစစ်မြင့်လို့နော်အဲဒီလိုအစစ်မြင့်တယ်ဆိုတာကမိမိကသမ္မာသမ္ဗောဓိဉာဏ်ကိုအလိုရှိခဲ့ရင်ခုနကဝေသန္တရာမင်းကြီးတို့လိုပေါ့သမ္မာသမ္ဗောဓိဉာဏ်ရနိုင်တယ်ပိစိကဘောဓိဉာဏ်အလိုရှိခဲ့ရင်လည်းဒီဒါနကပိစိကဘောဓိဉာဏ်ကိုရအောင်စွမ်းဆောင်ပေးနိုင်တယ်ဧကသာဝကဘောဓိဉာဏ်မဟာသာဝကဘောဓိဉာဏ်ပဂတိသာဝကဘောဓိဉာဏ်ခေါ်တဲ့သာဝကဘောဓိဉာဏ်တစ်ခုကိုလိုလားတောင့်တခဲ့ရင်လည်းမိမိမျှော်လင့်တောင့်တနေတဲ့ဒီသာဝကဘောဓိဉာဏ်ကိုရောက်အောင်စွမ်းဆောင်ပေးနိုင်တဲ့စွမ်းအားတွေရှိတယ်နော်သူ့ရဲ့တန်ဝန်ကသူ့အဆင့်မြင့်မှစွမ်းဆောင်ပေးနိုင်တာအဆင့်ကနေပြီသီလတည်းဟူသောမြေပေါ်မှာယက်တည်မှုမရှိဘူးဆိုလို့ရှိရင်ခုနကဘာဖြစ်သွားလဲအဆင့်နှိမ့်တဲ့ဒါနတိရစ္ဆာန်ဘဝတို့လိုအဆင့်နှိမ့်တဲ့ဘုံဘဝတစ်ခုမှဒီဒါနကသွားပြီးအကျိုးပေးလိမ့်မယ်နော်ဒါကြောင့်မိမိတို့ရဲ့ကံကြောင့်သာလျှင်သရဝတိဒီလူလောကရောက်ရှိလာကြတယ်မိမိတို့ရဲ့ကံကြောင့်သာလျှင်တမန်တော်လောကကိုလည်းတစ်ဖန်ပြန်ပြီးတော့သွားကြရအောင်မှဖြစ်တယ်ဒါကမောဟတခြံရံဘုံနဲ့ပတ်သက်ပြီးပြောနေတာနော်တခါတလေဣဒ္ဓတခြံရံပြီးတော့ကံဒီပြည့်စုံပြုထောင်းတယ်ကိုယ့်ရဲ့သာမနာလိုတဲ့စိတ်ဓာတ်တွေကခြံရံထားတယ်ကိုယ့်ရဲ့သာမနာလိုတဲ့စိတ်ဓာတ်နောက်တစ်ခုဂုံကြီးရှင်းပြိုင်လိုတဲ့စိတ်ဓာတ်မာနတွေခြံရံထားတယ်မာနတွေခြံရံပြီးတော့ထောင်နဲ့ထောင်လွှမ်းနေတဲ့စိတ်ဓာတ်အသာယူခြင်းတဲ့စိတ်ဓာတ်ဖြင့်လှူတယ်အသာယူခြင်းနဲ့စိတ်ဓာတ်ဖြင့်လှူတဲ့အပိုင်းမှာပေါ့နော်ဆိုရိုးစကားလေးတစ်ခုတော့ရှိတယ်ဆရာမြောက်တော့တကားမွဲတယ်တကားမြောက်တော့ဆရာလဲတယ်ဆရာကနေပြီးတော့ကိုယ်တကားကိုအကြီးကျယ်မြောက်ပင်ပြီးတော့တရားတွေဟောပေးအကြီးကျယ်မြောက်ပေးလိုက်တော့တကားကလည်းဝမ်းသာပြီးတော့မြောက်ကြိတ်ထားနေရှိတယ်များတယ်အကုန်သွန်းလှူလိုက်တော့ဘာဖြစ်သွားလဲမွဲသွားတာပဲတကားဘက်ကလည်းတကားကိုယ်ဆရာတရားဟောသိကောင်းတယ်ပေါ့အကြီးကျယ်မြောက်လိုက်တာမြောက်လိုက်တဲ့အခါဘုန်းကြီးကလည်းအမြောက်ကြိုက်တဲ့အကြီးကျယ်တရားတွေပြီးဟောလိုက်တော့ဘာဖြစ်လဲလဲတာပဲဟုတ်တယ်မလားဒါကြောင့်ဆရာမြောက်ရင်တကားမွဲတယ်တကားမြောက်တော့လေဆရာလဲတယ်ဆိုပြီးဆိုရရှိအဲ့ဒီအတိုင်းပဲအမြောက်ကြိုက်တဲ့ပုဂ္ဂိုလ်တွေတခါတည်းကောင်းမှုကုသိုလ်ပြုတဲ့အခါမှာမရှိဘူးလားရှိတယ်သူတော်ဘာတဲ့အသာယူခြင်းနဲ့စိတ်ဓာတ်ဖြင့်ဒါနတစ်ခုပြုတယ်သူကတသိန်းလှုံရင်ငါက2သိန်းလှုံမယ်သူက1000လှုံရင်ငါက2000လှုံမယ်သူက100လှုံရင်ငါက200လှုံမယ်ဆိုပြီးနည်းနည်းလေးအသာယူခြင်းနဲ့စိတ်ဓာတ်ဖြင့်ဒါနတစ်ခုပြုတယ်အဲဒီကံကအကျိုးပေးပြီး
အဲ့ဒီပုဂ္ဂိုလ်ဘာလုပ်တယ်နေရာတကာမှာဂုံချင်းလိုက်ပြီးအမြဲတမ်းရှင်းပြခြင်းနဲ့သူစိတ်ထားကဒီကံကအကျိုးပေးနေတာသားချင်းရှင်းလိုက်တဲ့ကိုယ်သားကအသားပဲဖြစ်စေခြင်းနဲ့အသားယူခြင်းနဲ့သာရမသာရထားသာတယ်လို့ပဲသူကထင်နေတယ်စိဏကချင်းရှင်းလိုက်လေကိုယ်စိဏကပို့ပြီးတော့ကောင်းတယ်ကောင်းတာမကောင်းတာထားကောင်းတယ်လို့ပဲသူကဂုံယူခြင်းနဲ့လင်ချင်းရှင်းလိုက်ရင်လည်းကိုယ်လင်ကသားတယ်မရချင်းရှင်းလိုက်လေကိုမရကသားတယ်စည်းစိမ်ဥစ္စာချင်းရှင်းလိုက်လေကိုစည်းစိမ်ဥစ္စာကသားတယ်ဒီစိတ်ထားသူ့မှာအမြဲရှိတယ်နေရာတကာမှာအမြဲတမ်းလိုက်ပြီးတော့သူကဂုံပြိုင်ခြင်းနဲ့စိတ်ဓာတ်တွေဝင်နေတယ်ဘာဖြစ်လို့လဲဂုံပြိုင်ခြင်းနဲ့ဒီမာနတွေခြံရံပြီးတစ်ချိန်ကဒီကံကိုပြုစုပြုထောင်ထားခဲ့တယ်အလားတူပဲအိတ်တာဓာတ်တွေကိုယ့်ရဲ့တာမနာလိုတဲ့စိတ်ထားတွေခြံရံပြီးတော့ကံတစ်ခုပြုစုပြုထောင်တယ်ဒီကံကအကျိုးပေးပြီဆိုတော့ဘာဖြစ်လဲဒီပုဂ္ဂိုလ်မှာအိတ်တာဓာတ်တွေတော်တော်ခမျှမျှကိန်းဝတ်နေတယ်သူ့မှာသာအိတ်တာဓာတ်ကိန်းဝတ်တယ်မဟုတ်ဘူးဒီကံကအကျိုးပေးလို့လူဘဝရောက်ရှိလာတဲ့အခါနော်ဒီအိတ်တာထင်ထားတဲ့ကံကအကျိုးပေးလို့လူဘဝလူခန္ဓာရရှိလာတဲ့အခါဒီကံမသူဘအပေါ်မှာမိမိကမလိုမုန်းထားတဲ့အိတ်တာစိတ်ဓာတ်တွေခြံရံပြီးပြည့်စုံပြောထောင်ထားတဲ့အတွက်ဒီကံကအကျိုးပေးတဲ့အချိန်ခါမှာလည်းမိမိကိုမလိုမုန်းထားတဲ့အိတ်တာမစ္စည်းခြံရံတဲ့စိတ်ဓာတ်ရှိတဲ့ပုဂ္ဂိုလ်ကြီးမိမိနားမှာဝိုင်းရံပြီးနေလိမ့်မယ်ဒါကကံနဲ့အတူအကျိုးပေးတာပဲနော်ဒါကြောင့်ကောင်းမှုကုသိုလ်တစ်ခုပြုပြီးဆိုရင်တော့မိမိရဲ့စိတ်ဓာတ်ကိုမိမိအေးအေးလေးထားပြီးတော့စင်ကြယ်အောင်ပေါ့လောဘတွေဒေါသတွေမောဟတွေမမနတွေအိတ်ဓာတွေမစ္စရိယတွေအစရှိတဲ့ဒီအကုသိုလ်ကိလေသာအညစ်အကြေးတွေဝေဝေလေးကင်းနေအောင်စိတ်ထားပြီးတော့လှူတတ်ဖို့လိုတယ်နော်ဒီတော့ဒီတရားတွေကင်းရေးဆိုတာကလည်းအိန္ဒိယသံဝရသီလရှိဖို့လိုနေတယ်အိန္ဒိယသံဝရသီလရှိရေးဆိုတာကလည်းဘာဝနာလုပ်ငန်းခွင်တစ်ခုခုနဲ့ကင်းပြီးတော့ဒီအိန္ဒိယသံဝရသီလဘယ်လိုမှမပြည့်စုံနိုင်ဘူးဒါကြောင့်အစဉ်အတန်မြင့်နေတဲ့ဒါနတစ်ခုကောင်းမှုကုသိုလ်တစ်ခုပြုကျင်ပြီဆိုရင်ထိုပုဂ္ဂိုလ်သည်မိမိကသမထဓမ္မဖြစ်နေခဲ့ရင်တော့မိမိရှုပွားနေကြသမထအာယုံကိုယ်သာနှလုံးသွင်းနေပါဝိပဿနာဓမ္မဖြစ်ခဲ့ရင်မိမိရှုပွားနေကြသင်္ခါရတရားတွေရဲ့အနိစ္စဒုက္ခအနတ္တအချင်းအကိုအာယုံယူပြီးတော့အနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တလဲစီတင်ပြီးတွင်နေကြီးသာဝိပဿနာရှုနေပါရှုနေခဲ့တော့ဘာဖြစ်မလဲဒုဒါနမှာဝိပဿနာဉာဏ်ကြီးကခြံရထားတယ်ဝိပဿနာဉာဏ်ကြီးခြံရထားတဲ့ဒီဒါနတစ်ခုပြုစုပြုထောင်လိုက်တဲ့အချိန်ခါမှာထိုပုဂ္ဂိုလ်ကစွမ်းအားတွေထက်လာရင်အလူကံပုဂ္ဂိုလ်တဏ္ဍမတိရှိတဲ့ယုတ်တရားနန္တရားအလှပေးတဲ့ပုဂ္ဂိုလ်တဏ္ဍမတိရှိနေတဲ့ယုတ်တရားနန္တရားလူဘဝတ္ထုလို့ခေါ်ဆိုအပ်တဲ့ဥဒိစ္စယုတ်တရားတွေအဲ့ဒီယုတ်တရားနန္တရားယုတ်တရားတို့အပေါ်၌အနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတန်တင်ပြီးတော့တူညီဝိပဿနာရှုနိုင်တဲ့စွမ်းအင်တွေလည်းပေါ်လာလိမ့်မယ်ရှုခဲ့ရင်ဒီဒါနသည်နိဗ္ဗာန်ကိုတိုက်ရိုက်သွားနေတဲ့ဓမ္မမျိုးဖြစ်တယ်နိဗ္ဗာန်သွားရမဂ္ဂင်7ပါးအကျင့်မြတ်တရားလို့ခေါ်ဆိုအပ်တဲ့လမ်းကြောင်းပေါ်ကိုဖြောင်းဖြောင်းလျှောက်နေတဲ့ဒါနတစ်ခုဖြစ်တယ်တဖန်ပေးလူကြောင့်ဖြစ်တဲ့ကုသိုလ်စိတ်စေတနာဥဆောင်နေတဲ့မဟာကုသိုလ်မနောဒွါရိကဇောဝိတိစိတ်အစဉ်တွေရှိတယ်ထိုမဟာကုသိုလ်မနောဒွါရိကဇောဝိတိစိတ်အစဉ်တွေကိုလည်းတဖန်ပြန်ပြီးတော့အနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတန်တင်ပြီးတူညီဝိပဿနာရှုနိုင်ခဲ့ရင်လေဒါနကုသိုလ်စေတနာကိုအခြေခံ၍ဝိပဿနာဉာဏ်တွေကထပ်လောင်းပြီးဖြစ်ပေါ်လာတယ်ဖြစ်ပေါ်လာတဲ့အတွက်ဒီကဲ့သို့သောဒါနမျိုးသည်နိဗ္ဗာန်ကိုတက်ရိုက်သွားနေတဲ့ဒါနဖြစ်ခြင်းကြောင့်အစဉ်အတန်အမြင့်ဆုံးဒါနအဲဒီလိုဒါနမျိုးပြုနိုင်မယ်ဆိုရင်တော့ဒီဒါနရဲ့စွမ်းဟောင်းကနိဗ္ဗာန်ကိုရောက်အောင်တက်ရိုက်ပို့ဆောင်ပေးနိုင်တယ်ဘာဖြစ်လို့လဲဒီဒါနမှာဝိပဿနာဉာဏ်တွေကခြံရံထားတယ်အကယ်၍နိဗ္ဗာန်မရောက်သေးဘူးထားသန္တာခီးတစ်ခုမှာခိတ္တခဏတစ်ထောင်နားကြရမယ်ဆိုရင်လေထိုပုဂ္ဂိုလ်ရဲ့မန္တမှာဒီဒါနကလည်းအကျိုးပေးပြီဆိုရင်ထိုဒါနမှာဝိပဿနာဉာဏ်တွေကခြံရံထားတဲ့အတွက်သစ္စာလေးပါးနဲ့စက်တဲ့တရားစကားဟောကြားလိုက်ခဲ့သောနာယူလိုက်ရမယ်ဆိုရင်ပေါ့အရှင်ဘာဟိယအတာရုစရိယမထေတို့လို့ပေါ့ခိတ္တခဏအချိန်အနည်းငယ်အတွင်းမှာပဲသစ္စာလေးပါးနဲ့စက်တဲ့အတိတုဉာဏ်တို့တွေကိုရရှိနိုင်ပါတယ်ဒါကြောင့်အစင့်မြင့်တဲ့ဒါနပြုခဲ့တဲ့ပုဂ္ဂိုလ်ကအစင့်မြင့်မြင့်အကျိုးပေးတယ်အစင့်နှိမ့်တဲ့ဒါနကိုပြုစုပြုထောင်ခဲ့တဲ့ပုဂ္ဂိုလ်ကအစင့်နှိမ့်နေတဲ့အကျိုးကိုရတယ်မိမိရဲ့ကံကြောင့်သာလျှင်မိမိဒီဘဝကိုရောက်ရှိလာခြင်းဖြစ်တယ်
拉都被秘密比如说表堂他的干叫弄不嘛嘞，不话的苦苦来看呀，嘛。ဒီတော့အဲ့ဒီလိုလက်ခံရတဲ့အပိုင်းမှာသရဝရီမှာခြံရံထားတဲ့အဝိဇ္ဇာတဏဥပါဒံခြင်းတွေကမတူတော့အကျိုးပေးပုံချင်းလည်းတူမလားမတူဘူးနာမည်ကျော်ဖြစ်တဲ့တောင်မြုပ်မဟာကန္တယုံဆိုတော်ဘုရားကဘာဆုတောင်းလူပဲဖြစ်ပြစေယောက်ျားပဲဖြစ်ပြစေယဟန်ဖြစ်ပြစေသာသနာပြုပြစေဒီဆုတောင်းနာမည်ကျော်ဖြစ်တဲ့တိပရိကဓမ္မဗန္နာဂာရိကဖြစ်တော်မူတဲ့မင်းကွန်းတော်ဘုရားကြီးကြတော့ဘာဆုတောင်းလဲဓမ္မဂတိကနာတာဖြစ်ပြစီဟောအဝိဇ္ဇာတဏဥပါဒံချင်းတူလားမတူဘူးတောင်မြုပ်မဟာကန္တတော်ဘုရားကယဟန်ဘဝကိုလိုလားတောင်းတလူဘဝကိုလိုလားတောင်းတအဲ့ဒီလူဘဝဒီပင်အထက်ဗမာပြည်နဲ့အောက်ဗမာပြည်နှစ်ခုရှင်လိုက်ရင်အထက်ဗမာပြည်မှာပဲလူဖြစ်ပြစီအောက်ဗမာပြည်မှာမဖြစ်ချင်ဘာဖြစ်လို့လဲအောက်ဗမာပြည်ကနည်းနည်းလေးဖွံ့ဖြိုးလေတော့ဖွံ့ဖြိုးတဲ့မိဘတွေရဲ့ဝမ်းတွဲမှာသွားပြီးပရိသန္တိတည်နေကြရလို့ရှိခဲ့ရင်ဒီစည်းစိမ်ဥစ္စာတွေမိုးရင်မေ့လျော့ပြီးတော့သာသနာပေါင်းကိုဝင်ရောက်ပြီးရှင်ရန်ပြုနိုင်တဲ့စွမ်းအင်လေးတွေရုပ်လျော့သွားမှာသိဆိုရင်နေနော်ဒါကြောင့်ဆင်းရဲတဲ့အထက်ဗမာပြည်မှာပဲလူဖြစ်ခြင်းနဲ့ဟောအဝိဇ္ဇာတဏဥပါဒဏ်ချင်းတူလားမတူဘူးပြုစုပြုထောင်တဲ့သင်္ခါရကံကြီးတွေကတူမလားဘယ်ကံကအကျိုးပေးမယ်ဆိုတော့မပြောနိုင်ဘူးပေါ့သို့တော်သတော်ဘုရားရဲ့ကံတွေကတော့မပြောပနိုင်တော့အောင်အဆင့်မြင့်တဲ့ကံတွေများစွာရှိပါတယ်နော်အဲ့ဒီကံတွေကတခုခုကတော့အကျိုးပေးလိမ့်မယ်အလားတူပဲတိပိဋကတရဓမ္မဘာနာဂာရိကဖြစ်တော်မူတဲ့မင်းကွန်းတော်ဘုရားရဲ့အဝိဇ္ဇာတဏကြတော့ဓမ္မဂရိကနန္တလို့အတိမှားနေဓမ္မဂရိကအနန္တလို့အတိမှားနေတဲ့သဘောကအဝိဇ္ဇာထိုဓမ္မဂရိကနန္တဘဝကိုတွေ့တတ်မှတ်နေတဲ့သဘောကတဏှာထိုဘဝကိုစိတ်ကဆွဲနေတဲ့သဘောလေးကဥပါဒဒီအဝိဇ္ဇာတဏဥပါဒံတွေကိုခြံရံပြီးတော့ဘဝတစ်လျှောက်မှာသင်္ခါရကံတွေကိုပြုစုပြုထောင်ခဲ့ဒီသင်္ခါရကံတွေကအကျိုးပေးမယ်ဆိုရင်သူမျောလင့်တောင့်တတဲ့ဓမ္မဂရိကနန္တဘဝကိုအကျိုးပေးမယ်တော်မျိုးတော်ဘုရားကြတော့သူမျောလင့်တောင့်တတဲ့ယဟန်ဘဝကိုအကျိုးပေးမယ်အကြောင်းတရားဖြစ်တဲ့အဝိဇ္ဇာတဏဥပါဒံသင်္ခါရကံတွေကမတူတဲ့အတွက်အကျိုးတရားချင်းနဲ့တူမလားမတူဘူးနာမည်ချင်းတော့တူတယ်အဝိဇ္ဇာတဏဥပါဒံသင်္ခါရကံဆိုတဲ့အမည်ချင်းလောက်ကတော့တူတယ်အချင်းရာချင်းတွေကွဲနေတယ်နော်အဲ့ဒါကြောင့်ဒီနေရာမှာတွင်တင်သည်အတ္တနောမိမိဤကံမေနာကံစွမ်းဟုံးကြောင့်အာကန္တဝဤလူလောကသို့ရောက်ရှိလာရသည်ဖြစ်၍အတ္တနောမိမိဤကံမေနာကံစွမ်းဟုံးကြောင့်ကမိတ္တတိတမလွန်လောကသို့သွားရပြီလက်တံဒါလေးဆင်ခြင်ပေးရအဲ့ဒီလိုဆင်ခြင်နှိမ့်ရင်ဒီကကြီးတွေမြတ်သောအဖြစ်ယင်ထဲမှာအေးတက်ဝင်လာတယ်ဒီကောင်နဲ့တော့ငါ့ကိုဒီလိုပြောရလေချင်းဒီကောင်ကငါဒီလိုပြောရလေချင်းစိတ်ထဲမှာမခံနိုင်ဘူးအဲ့ဒီမခံနိုင်တဲ့စိတ်ဓာတ်ကလေးကိုတစ်ခုကိုချက်ချင်းအေးသွားစေတဲ့အေးဓာတ်ကဟောကံကံရဲ့အကျိုးကိုဆင်ခြင်တာပဲတခါတလေငါသားမဒီလိုဖြစ်ရလေချင်းငါသမီးမဒီလိုဖြစ်ရလေချင်းဆိုပြီးတော့တခါတည်းမဖြေစီနိုင်တဲ့စိတ်ဓာတ်ကလေးတွေဖြစ်ချင်းဖြစ်လာတတ်တယ်အဲ့ဒီချိန်ခါမှာဒီကံကံရဲ့အကျိုးကိုဆင်ခြင်နိုင်တဲ့စွမ်းအားသာပေါ်လာပါစေအေးဓာတ်တွေချက်ချင်းဝင်လာတယ်ဘာဖြစ်လို့လဲဥပက္ခသံဖို့စဉ်ဖြစ်လာဥပက္ခသံဖို့စဉ်ရဲ့နောက်ဆွဲမှာပတ္တိတံဖို့စဉ်သမာဓိတံဖို့စဉ်တွေကကပ်ပြီးပါနေတော့ပတ္တိတံဖို့စဉ်ကကိုယ်စိတ်တို့ရဲ့အေးချမ်းနေတဲ့စွမ်းအားလေးပဲဥပက္ခရဲ့နောက်ဆွဲမှာပတ္တိဆိုတဲ့ဘုဇင်တရားကကပ်ပြီးပါလာတော့ဒီချိန်ခါမှာအေးဓာတ်ကနှလုံးအိမ်အတွင်းမှာချက်ချင်းဝင်လာတယ်ဖြည့်စည်းတစ်ခုပဲနော်ဒါကြောင့်ဣသောပိအတ္တနောကမ္မေနအာကန္တဝအတ္တနောကမ္မေနဂမိတ္တိဣသောပိမိမိချင်းမြတ်တို့နေတဲ့ထိုတတ္တဝါသည်လည်းပဲအတ္တနောမိမိကမ္မေနကံစွမ်းအားကြောင့်အာကန္တဝဤလူလောကသို့ရောက်ရှိလာရသည်ဖြစ်၍အတ္တနောမိမိဤကမ္မေနကံစွမ်းဟုံကြောင့်ပင်လျင်ဂမိတ္တိဓမ္မလွန်လောကသို့သွားရပေလိမ့်မယ်တွင်သည်ကံအဘယ်ပုဂ္ဂိုလ်တတ္တဝါကိုကိလယတိချင်းမြတ်တို့၍နေပြီတနည်းဆင်ခြင်ပြရမိမိလည်းမိမိရဲ့ကံစွမ်းဟုံကြောင့်ဒီဘဝရောက်လာပြီးဓမ္မလွန်လောကမိမိရဲ့ကံကြောင့်ပဲသွားရမှာမိမိအလွန်ချစ်မြတ်နိုးနေတဲ့ဒီတရားကိုလှမ်းကြည့်လိုက်တယ်သူဟာလည်းသူ့ကံကြောင့်ဒီလူလောကရောက်ရှိလာပြီးသူ့ကံစွမ်းဟုံကြောင့်ဓမ္မလွန်လောကကိုသွားရမယ်ပုဂ္ဂိုလ်သာဖြစ်တယ်ဒါကြောင့်သင်ဟာဘယ်လိုပုဂ္ဂိုလ်ကိုချစ်မြတ်နိုးနေရတယ်လဲလို့ဣတိဧဝံဤသို့လျင်ကာမတက္ကတာကာမတက္ကတာပိသဝခဏိနာသကံ
Gandalin Goben Osa City, a Chico singing the Aswampi Lolago. Erino singing name and swing. Ubaka Damuzin, dear Poladet. Hello, Bomelo made of Konaga. Gangaya and Jogo singing lady at Chinkama. Do Ganja do diva out there. Do Ganja diva and do what one. Not Ganja, not diva out there, not Ganja, not Hovago Dolly. Erino singing lady at Chinkama. The Bogo that do a do dear upon it alone chimia no need the son in it. Your daughter. No. Gangaya and Jogo, the singing lady in it, the Jainete. Amadan chimia no need it. Rawa upon it chimia no need it, this is the clearly. Your daughter. Ubaka the bo, when I live. No. Not a good. Paramanta don't know you want not did not don't gangila did only that a piece of a candidate. Paramata do, Paramata the bon action that do you what that was the billion natty machive. Yojamima Bogo that well luna Yamasra Konaga Jogre. Paramata this I never got langilator, machive. Paramata this I never got Chile, she did I got Yodia Asubonshi, Nandia Asubonshi, Yodia Nandia Asubonshi, and Jodia Jodia Asubonshi. The Kadi Yona Jonjo Tinkaradia got langilator, and is a dear Asubona Mane, Toka dia Asubona Mane. Another dia Asubonida, money. She being needed, Lisa dia Asubonida money. She jim and is a Kania, Doga dia Asubonda money. Mabia Ziba, a JK, a Kaima, Nidara Afia, needed Adam hold another dia Asubona money. No? Raja. Any Anisa dia Asuboniga, below Anisa Lelu, me, when I got Jogre. Naloga Gojila, music to me. Laya de Sure, a Chinga Galago, a Jing Grade Labo in the Boncala that the dance and Lisa. Yologa go Gilaye. Yes, it may Laya de the second look, Coso Ad, a Chingalago. The day I down Kalo, Boy in the Boncala that the dance and Lisa. Arila Helen Yamani Tibia needed you and the mother, Bramada, this and never again she need a pitching job. To Bramada, this and never go Yami or Nya Amin say or shoot yoga was a bogo of hope. To P.B. Bianide, Yodi, Nani Dega, Pay Yok Nango Nadi chicken, Yanoni the Lay, Yami Sanse Gia. Arilo Sanse Gilade, a Chinkama, Mimi Chimia no need a bogo that wago, Yona Logama, Shafu Gilado, Madrid. P.B. Bianide, Anisa dia that do it, Pijim Biajibi, Anisa Kania, Yonadia that do it. Mabiaziba, Jaga, Kaima, Nidara Afia, Dini, Adam hold another Yona Diadida, do it. Ari Yona did my bogo that was Chimia no need a bogo that was like the Shafuji dollar Shafuilo, Madribu. Arilo Madriga yele, Lidrawa abone a lela tanning son Ari, Polaline. You Gangaye a jogo singing yele. Drawa abone a let say tanning son Polam. Chimia no hurry, Yonedon. Ogo that was Ziva Ada. Kinsey needed the vote. Paramata, the vote that the good that singing him as Russian, no? Paramata vote that the good that singing me Bogo that was Ziva Ada. Kinsey with the Bogo, Yami on cheap, singing him as Russian. To Chimia no needed a bonnet. Ubaka, the Muslim diary, Pola Nene, let Tanin a citary Polam, no? Tagat Rava. Gangaya a jogo singing, Pramata the mat Vavago, singing, Naku, no? Not a good. We hagari he thinkara, Mizat, than the Mota Bedi. Thinkara diaro upon it. Lay a lot single tanning it, so Namyoda a chin adopting people, I may, Pelule. Thinkara diazragara, Diniama. That's it, Diadigo. That don't hurry, no? Ravalo don't be up. Meme, you see who to a Suzuko, Jaro, then Karat so be don't have, no? Taja. He does even no Bobina or now we got and say was enough Bawanza Uba Gandawa. Pada bones and nuts, so Lagan Hodawa Yati Godia, suddenly and Bodadi. That's if another Damigo boy, another Eon, we not did on the Yadi Eon, Adamiga Baum, Miss Avacanina. Nadania Idan Dawa Galigandi, Eon Dawa Galigada Bisa Wakanina, Yada Sivere, Eon Bada Didubi, Yosana Gadava.
Idasibra Idangandika Anubovena as in a day of it. Wanda we got a dance, a sing Popiandi, a Pidolago. Sina Bawonsa, Hona, the Pidolaga, Ubaganda, Gayo, the Pivet. Pada Bonsana Solagan Chido, O the Hodo of Pivet. Yatin got the yard down with Soviet suddenly and Soviet hated. The body are the boy that deep Pibeli me. Tangantila, no? Didangani would be the Aka, the PV Papilla, one now we got a Seneca, the PV, Popian Bama. A young Seneca Sabido, Jesila Lime. Mula at the Dongalo, dog young needed a young Sene, Machino, the PV, young Seneca Sabi, Vietnam, no? I know a Sene Popian Bida, now the PV Papilla, say now Baba, swim it, Bama. Swim it if you go Yogi solution of Balloon. Pada Bonsana Solagan Hodawa, Chido de Basso Oakley of Chitwale. Chido Basso Oganimida, now so they be nearby Lavi solution of Buffy, swimming Lavi say, Yati Godia Sadani Yambo Daddy. Leonard can be no vision at the down with only a darling call you below, away go Dobby Biametabo, Silare. No? That's a banana, Dami Goboya. Dazi again, Adatodanga, Itami pension, the Dazi Boya again, Pina. The Gango pension needed Nadi, the Gango pension, pension again, Pimes, no? Even that either Pugan is the Adatodanga, either winner, the dog Yasi Jenga, or Yasi Gwegona, the Amabelia. The Ganga pension, the Ganga, Igam Sikime, Swing, Dilo Yasi Gwegona Beluma, Mabin. Mabay and Mababy Nilo Yayam. Lilo Mimi by saying that you see the cook chicken. Mimi Luloga, Lunina Beluga, Pihin, that the moody this and no? Mabelo by the bay Thailand, think by nine. Ari the moody this and Madi, the body at Tinshashidlo, again, the Pramada this and go good lady at Chinkamale. Didanganga Mimi by saying that the gum chicken solution. Didangaya, Jesse Jobia, Dwadi, a coin lango, Nabeluma, Mababy, Nay Nilo, Yayam. Who Mayada the Vogo Gilada, Didangani, Mimi, Govine Danga, Mahoku, Govine Mahokutraga, Papia. Paramada, this anima, Mimi Surashigo, Machine. Nazurashigo, Machine. Guzurashigo, Machine. Nama Machida, Nab Jesse Surago, Shiomla, Machido. Namashi Jinja Nabisi Machidi, Mahoku. And it busy look them at the Didanga Goranga Pami Daliva said, Kala Amoni Alum Chidom. The Amoni go Dagwaji, Majibu, the Vadia Shiku, Udu Kore, Dizoda Jam Chit. Eddie, you're the Vadia Liga, PB Bianid, and Nisa the other money. Pijim Biajim, Nisa Gania, Duka the other money. Mabiaziva, a Jaka, a Kaima Nidara Abia, did Adam hold another Diadida, Money. They get an Isa Doka another city. An Isa Doka another city, the address. The Yodialiga Nahava, Slambi, Swayulo, Yanin, a chain, Machiu. The Yodialiga do have a value, Slambi, Swayulo, Yanin, a chain, Machiu. No? Tagat, the Gambaga. Banshim Baga, the Langulator, Banshim Fit, Yudi, Nanny. The moody this and nega, by Silo Conny, Pramada this and nega, you're like the Yodi, Nanny go Jambi, Sansi Giladole. I look Jola or do look Jola or that then she needed Yunasra, Mashibu. She beat an eh, Chechin yet. Tajo, a guy you me a banshee shigame, swing. Mimi Bainadam Mangame, Solution, Didangani, a good Jessie Dwagon, Sumi Dwagon go Pimla, Mabay, a dime diniam. Good did it Wasila, Mashivu, Daja, Adamiga Bawon, Painshim, Mashid, the Bogo, Bika Wakanina, singing Jin as one of your leve. Then Karamisa, Dada, then Karadiadone, Lela Tan named that Swan who caused at the Uber Kadamos and the other obviously people will let up no? Painshim machine needed the volley gold slam your video, singing Gia. Arilo singing dead, nearly well of his solution. Did the Karadia upon it, Siga, a lay a lad tanning, a lay a lad tanning as Ragaro. Gilidari Mapi on Sigo, Dancy tanning, so Ragadota Mohazare, as only better, see the young Madua,
ဒီသင်္ခါရအာယုံအပေါ်၌စိတ်ကိုအလဲအလတ်ထားနိုင်တဲ့စွမ်းအားအဲ့ဒီစွမ်းအားလေးတစ်ခုပေါ်လာလိမ့်မယ်နောက်တစ်ခုအနတ္တနိယဣတံတဝဂာလိကံတိဧဝံတဝဂာလိကာတပိစ္ဆဝခဏိနသဒါကပရမတ္တသစ္စာနဲ့ကနော်ဘာပြောလဲဣတံဤသံဃံဒီကအနတ္တနိဣတံဤသံဃံဒီကအနတ္တနိယရှိသောအတွန်းကိုမခန့်ဒီဝါရှိသောအတွန်းသို့မရောက်နိုင်သည့်တဝဂာလိကံထိုသုံးဆောင်ရာကာလမြာသာရှိသည့်ဝါအခိုက်တကာလသာရှိသည့်ဟောတိဖြစ်ဣတိဧဝံဤသို့တဝဂာလိကဘာဝပိစ္ဆဝခဏိနသတဝဂာလိကဤအဖြစ်ကိုဆင်ញင်ခြင်းဖြင့်၎င်းဣတိဤသို့ဒွိဟာကာရိဟိနှမျိုးသောအချင်းရာတို့ဖြင့်သင်္ခါရမစ္ဆတတသင်္ခါရတရားတို့၌လစ်လျရှုတတ်သည့်အဖြစ်ကိုသမုဋ္ဌာပေတိဖြစ်စေနိုင်၏သင်္ခါရတရားတွေနဲ့လစ်လျရှုမှုဆိုတဲ့ဥပ္ပခသမုဇ္ဇဉ်တရားဖြစ်ပေါ်လာစေနိုင်တယ်တာဝဂာလိကသူတို့ကတာဝဂာလိကအခိတ်တန်တာတီးတယ်အရှိခိုင်ကတည်တတ်နေတဲ့တရားမဟုတ်ဘူးတာဝဂာလိကအခိတ်တန်တာတီးတယ်ဆိုတော့သမုဒိသစ္စာနယ်ဘက်ကကြည့်လဲမှန်ပါတယ်မှန်နေတော့နော်နောက်ဆုံးဆွေးမြေ့ပျက်စီးသွားမယ်တရားပဲပရမတ္တသစ္စာနယ်ဘက်ကပြောတော့မျက်စိတမေလျက်တပည့်လို့ခေါ်ဆိုအပ်တဲ့အချိန်ကာလအတွင်းမှာပင်ဒီအချိန်လေးကိုဂရီ9000ခန့်လောက်ပုံတပုံခန့်လောက်သာတက်တန်းရှိနေတဲ့ဒါဝကလိကဖြစ်တယ်အဲ့ဒါလောက်လင်းလင်းမြန်မြန်ကြီးဖြစ်ပြနေတဲ့တရားတွေဒါကြောင့်ဒီတရားတွေမှာပိုင်းဆိုင်နေတဲ့ပုဂ္ဂိုလ်ကိုလှမ်းပြီးရှားဖွေနေမယ်ဆိုရင်ရှားဖွေလို့လည်းမတွေ့နိုင်ဘူးပရမတ္တသစ္စာနဲ့ဒါကြောင့်အရှိခိုင်ကတည်တဲ့သဘောမဟုတ်ဘူးအဲ့ဒီသဘောကိုညာနဲ့မြင်ပြီဆိုလို့ရှိရင်ဒီသင်္ခါရတရားအပေါ်၌စိတ်ကိုအလဲအလတ်ထားနိုင်တဲ့စွမ်းအားတွေပေါ်လာနိုင်တယ်နော်ဒါကြောင့်တတ္တမိစ္ဆတတ္တသင်္ခါရမိစ္ဆတတ္တနှစ်ခုနော်သရဝါရီအပေါ်၌စိတ်ကိုအလဲလတ်ထားနိုင်ခြင်းသင်္ခါရခေါ်တဲ့သက်မဲ့ပစ္စည်းဝတ္ထုအစွတ်စွတ်အပေါ်၌စိတ်ကိုအလဲအလတ်ထားနိုင်ခြင်းနှစ်ခုနော်နောက်တစ်ခုတတ္တသင်္ခါရကိလယနာပုဂ္ဂလပရိဟောဇနတာသံဃံကိုပုံစံမှန်ထပ်ပြလိုက်ရင်ကြံနေတဲ့ပစ္စည်းဝတ္ထုတွေအားလုံးပါလဲအသုံးဆောင်ဟိုသည်များပုံစံတူပဲမှတ်ပြီးတော့နော်တတ္တသင်္ခါရကိလယနာပုဂ္ဂလပရိဟောဇနတာတတ္တဝသင်္ခါရအတော်အပေါ်၌ချစ်မြတ်နိုးတဲ့စိတ်ဓာတ်လွန်ကဲနေတဲ့ပုဂ္ဂိုလ်ကိုရှောင်ကျဉ်ခြင်းဒီ၎င်းရှောင်ကျဉ်ခြင်းဖြင့်၎င်းသရဝသင်္ခါရတွေအပေါ်၌အလွန်ချစ်မြတ်နိုးနေတဲ့စိတ်ဓာတ်ရှိတဲ့ပုဂ္ဂိုလ်ကိုရှောင်ကျဉ်ပေးရမယ်အဲ့ဒီလိုရှောင်ကျဉ်ခဲ့မယ်ဆိုလို့ရှိရင်လည်းဥပ္ပခသမုဇ္ဇဉ်တရားပေါ်လာနိုင်တယ်နော်ဘယ်လိုလဲတတ္တသင်္ခါရကိလယနာပုဂ္ဂလပရိဝဇနအတာတိဣထယောပုဂ္ဂလောဇိဟိဝအတ္တနောဗုဒ္ဓတိတာတိကေပပစီတဝအတ္တနောအန္တိဝါတိကတမနုပိဇာယကာတိကေမမယတိဘာတိနေဝနိတကိတိစရဏတုစိကမဇီဝရဒောဝနဇီဝရဒောဝနရဇနပတ္တပစနာတိနိကောတိမုဟုတ်တံပိအဘဒံတောအတုကောသမနေရောကုဟိအတုကောတဟရောကုဟိတိဗန္တာမိဂောဝိယဣတောစီတောသအလောကေတိဘာပြောသလဲတတ္တသင်္ခါရကိလယနာပုဂ္ဂလပရိဟောဇနတာတိဣထတတ္တသင်္ခါရပုဂ္ဂလတတ္တသင်္ခါရကိလယနာပုဂ္ဂလပရိဟောဇနတာဟူသောဤစကားရ၌ယောပုဂ္ဂလောအကျင့်ပုဂ္ဂိုလ်သည်ကဂိဟိဝါလိုကြောင့်ပုဂ္ဂိုလ်သည်မူလိဟောတုဖြစ်ခြင်းဖြစ်ပါစေအတ္တနောမိမိ၏ပပစီတော်ဝဂိဟိဝါလိုကြောင့်ဖြစ်သောပုဂ္ဂိုလ်သည်မူလိအတ္တနောမိမိဤဗုဒ္ဓဒိတာဒိကေသာသမီအစာရှိသည့်တို့ကိုမမယတိငါဥစ္စာဟုပြု၍နေ၏ဝါမြတ်တို့၍နေ၏ပပစီတော်ဝယဟံဖြစ်ခြင်းမူလိဖြစ်ပါစေသောထိုယဟံဖြစ်တဲ့ပုဂ္ဂိုလ်သည်အတ္တနောမိမိအန္တိဝါဒီကတမနုပိဇာယကတိကေအနိနေတေဖြင့်တူသောဥပိဇာရှိသောတရင်သုံးပေါ်အစရှိတဲ့ပုဂ္ဂိုလ်တို့ကိုမမယတိမြတ်တို့၍နေပေ၏လူတကာတကမလူကြောင့်ဘောမှာရှိတဲ့ပုဂ္ဂိုလ်ဖြစ်ခဲ့ရင်သားတွေသမီးတွေကိုအမတန်မြတ်နိုးတယ်မမြတ်နိုးတဲ့ပုဂ္ဂိုလ်ကတော့ရှားလိမ့်မယ်ထင်တယ်နော်နောက်တစ်ခုယဟန်ဖြစ်ခဲ့မယ်ဆိုလို့ရှိရင်လည်းမိမိရဲ့အန္တိဝါဒီကခေါ်တဲ့အနိနေတေဖြင့်သတ္တိဝိဟာရိကခေါ်တဲ့အတူနေတပိအစရှိတဲ့တပိသားမိတွေအပေါ်မှလည်းအလွန်ချင်းမြတ်နိုးတယ်ဆရာတို့ဥပိ္ပဇေတူနေတဲ့ပုဂ္ဂိုလ်တွေအပေါ်မှလည်းအလွန်ချင်းမြတ်နိုးနေတယ်အဲဒီလိုချင်းမြတ်နိုးတဲ့အတွက်ဘာဖြစ်လဲ
Bahati Niwani Takiti Saranadi Dusikama Sivaradovana Razana Pada Pasanadini Grodi Bahati Niwa Mimi Godain Godi Layao Piendaliwa Mimi Lapiendali Nidanto Deve Dami Sade Bogodo Ikiti Sarana Dusikama Sivaradovana Razana Pada Pasanadini Sango Yipiamu Achomu Tangango Poliomu Tangango Somu the Bay Pomu Asashi Mudogo Grodi Bue Bele E Mimi at the red damili, no? Coye Mesology, go and ye Biama, she net. Ludangan Chosia Shiga, go and Chobiama, she net. Ludangan Sosia Shile, go and Sobiama, she net. The way Posia Shile, go and Pobiama, she net, no? Muho Dambi Abadando, Adugo Damniro, Guhi, Adugo Dero, Guhi, Banda, Migovia, Idosi Dosa, Alogedi, Muho Dambi, Adange, Mia, a Chingala, a Dwight Doleve. Abadando, Mammy Madriga, Disido, Adugo Tomi, Damniro, Damredi, Gui, Bemani, Adugo Dehero, immediate young at the Gui, Bemani, Idi, Ido, Banda, Migovia. Don't know you needed the Mengedo, Idosi Dosa, Imatoma, Ili. Olo Gedi Jishu Shapu Nidabe E. Good Valley. Queenly Fissy, younger Fissy, Maduro Busino, Pedro, Sevito. Don't low needed the Milo Levi Shapu needed a Tagaro, you have been good. Luven Giant Bunandubo, no? That the me do. Ni a good below way at the Google scene, good and good job below Viama, Sinade, Dumia a do. Kindly me saying. Dumiago Kayam saying, Simi Chow, Go that go and below Viama, Gina de, go to me at the Lucia, Lungan Green Siga, go and below Viama, Sichare, Gina. Canalo Madrid, Bedwale, let me sharp when yet. Don't load it, that mean Love, don't load it, sit up here, near and let me sharp yiri, Pulonia. I love Pulonia, Bogo, Bafile. In Yenagedi, Serenadina. Adaya Muhodan Dawa Aduga Bede Dadi Yazia Manobi Amihida Adanogamana Garima Dome Dangi Dawa Kilomet that Hadi not Dedi Injena Acha Dabado Bogo the Uga Gedi Serenadina Sango Yaja Sashida Mudoi Ataya Aloha Muhodan Damuho Law What the Canal Law Adugan told me that Amanigo what told me that Yangago Bedeta Seluja Abago Idi Ido Yasia Manobi Doma Abado Leve. Conley Yasilo going cannot labor. Conley Yasilo Uzili cannot like Sama, the Bogo Duga Lavi Doma Sujaz, no? Yasia Manobi Doma Abado Leve, Amehi Gado di Leve, Wangado, Godain Doma Leve, Danto Damanigo Wato Yangago, Adana Mimi Igama, Alogo Nagarima, Mabia Sebago. Dome Dinodiga, Nanto Daminigo Wato Yangago, Gidawa Koye, Kilome, that tap Bemanzi, Jack Golada. Idi, either Joso, not daddy, my baby. Dodoma Makayapu, huh? Doda, Dodami, Dodo Makayapu, Dinoga Kaya, legends of Ibroma, my baby, Penadon, the Gaidi, the Maidi, Erisata, Sila, Michel. Huh? Hanjani, the Gaidi, the Dianera, no? Erilo Chimia no need a Bogorigo, Baluamale. We got Shoma, Ubeka, Nambosin, Pitching, the Gaidi Shona Mamma. Kawaii Shoma, Dilo Bogo Muri, Maboya. Dilo Mimi Gorenga, any Bogo Pinio. Mimi Gogola, Mimi Boyamla, Maboya, Bagodale, Disitarigo, Petopia, no? Erilo Bogo Myogo Bafile, a Yandanda Gilano Nama, Dilo Bogo, Drawari Obama, Amadan Chimia Nure Bogo, no? Not a good. Yobana Bada Zibra Talaga Gadara Yati Adini Mama Yadi Inyada Hatina Bramadi Dobi Nadedi Tawagaliga Yazido Mayambi Ida Mama Yanda Nabri Bozama Domaga Ginda Madi Wadadi Not a good. Then Karadiari upon a Chimia Novo, no? Pananodam Yoga Yo Ajim Bogodis Yura Bada Talaga Gadara Yati Adini Tanganda Bay quite down way Asashi Dobi Zidogo Mama Yadi Miano Yoni
Inyata achadurava ahadina lepe paramati dombi tonda chenga dolebe wa tonda kwenko dolebe nadidi mabebe Tawakalika Kana Keda Akai Eda Afi Yasi Do Ngayan Dongban Adi Damano Piba Leye Mayambi Ngarudo Male Ida Ibisigo Mamayan Damiano Gondi Piwe Nabri Bonza Ma Madonswaye Javago Domaga Dendo Again Dama Abema Benin Javago Ani Idi Ido Bioso Wadedi Bioso Nida Be They be the Voja No Go Bisi Jada Go they be doing that Damede Ari lo donda tameပြီးတော့အချက်ပုဂ္ဂိုလ်တွေနဲ့လက်ကလေးနဲ့လာကင်ကြည့်တော့မှစိတ်ထဲမှာမကြိုက်ဘူးနော်မကြိုက်ရုံနဲ့မဟုတ်ဘူးဘာဖြစ်လဲဒီပစ္စည်းလေးခဏလောက်ငှားပါလို့လာပြီးတောင်းပန်ခဲ့ရင်တောင်းမှဘာဖြစ်လဲဩတို့တော့မှအမတန်မြတ်တို့လို့မသုံးရဘူးရှင်တို့ကိုမင်းတို့ကိုပြေးနိုင်ပါမလားဆိုပြီးတော့ဒီလိုပြန်ပြောတတ်တယ်နော်ဘာဖြစ်လို့လဲခုနကပြောခဲ့ပြီးပြီနော်အတိတ်ကဒီလူဘယောက်ျောင်းကံကိုပြုစုပြုထောင်ခဲ့စဉ်အချိန်ခါကဒီကံမှာလောဘဓာတ်တွေကများများခြံရံထားတယ်။တွေ့တာတဲ့ဓာတ်တွေကသိအကောင်းနေတယ်။အကောင်းနေတဲ့အတွက်တွေ့တာတဲ့လောဘဓာတ်တွေခြံရံပြီးတော့ဒီကံတစ်ခုကိုပြုစုပြုထောင်ခဲ့တော့ဒီကံကအကျိုးပေးတဲ့အချိန်ခါမှာဒီပစ္စည်းနဲ့ကမခွာနိုင်ဖြစ်နေတယ်ဇောတိကတတိတို့လို့ပေါ့။ဟုတ်တယ်မလား။ဒီသက်ရှိတဲ့မဲ့ကာမဝတ္ထုအစွတ်စွတ်ကိုမျောလင့်တောင့်တပြီးတော့ကံဒီကိုပြုစုပြုထောင်ခဲ့တော့ဒီကံကအကျိုးပေးတဲ့အချိန်ခါမှာဒီနောက်မှာခွေရသားလဲနေတာပဲထလို့မနိုင်တော့ဘူးအဲဒီလိုထမနိုင်တဲ့ပုဂ္ဂိုလ်တွေကိုဘာဖြစ်လဲအယံသင်္ခါရကေလယနောနာမသင်္ခါရခေါ်တဲ့သက်မဲ့ပစ္စည်းဝတ္ထုအစွတ်စွတ်တွေကိုချစ်ခင်မြတ်လို့နေတဲ့ပုဂ္ဂိုလ်မြည်တယ်ယောပနာတင်းသူတွင်သူဘိဝတ္ထုမစ္ဆတောဥဒ္ဓတိနောယောပနာအကျင့်ပုဂ္ဂိုလ်ဒီကတေတုဝတ္ထုထိုတတ္တဝသင်္ခါရဟုသောဝိတုပိတေတုဝတ္ထုထိုတတ္တဝသင်္ခါ